ဒီနေ့ကတော့ကျွန်တော်တို့ဘာမစ်ကိတ်အဖွဲ့သားတွေက staycation လေးလုပ်ရင်စားကြတောက်ကြဂိမ်းလေးတွေဆော့ကြရင်ပျော်စရာအခိုက်အတန့်လေးနဲ့တူ relax လုပ်မှာပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာ။ Barbie Sky ကနေပြန်လဲကြိုဆိုပါရစေ။ကျွန်တော်ဒီနေ့ကတော့ Barbie Sky ဖွဲ့သားရဲ့အကောင်လုံး staycation လေးထွက်မှာဖြစ်ပါတယ်။တမီးလည်းပါပါတယ်။အဲ့တော့တမီးတို့ဒီနေ့ဘလို့ activity လေးလုပ်ပြီးဘလောက်ထိပြောစရာကောင်းလဲဆိုတော့ဆက်လက်ဆောင်ကြည့်ပေးပါဦး။အဲ့တော့ကင်မရာမန်ကဘလို့ရိုက်ပေးနေလဲဆိုတော့ရိုက်ပြပေးပါမယ်။ကင်မရာမန်ကတော့လက်ရှိရှိမှာဒီလိုရိုက်ပေးနေပါရဲ့။ Few moments later အခုကတော့ကျွန်တော်တို့ hotel check in လုပ်နေပါပြီ။ညီမလေးကတော့ဒီနေ့ outfit လေးကိုလှလာဆိုပြီးတော့ကင်မရာကိုမေးခိုင်းတဲ့ခါကျတော့သူကရှက်သွားတဲ့ပုံစံလေးပါ။ကင်မရာမန်ကတော့မကဲရသေးခင်တည်းကဂရက်တည်ထားတော့ပေါ့နော်ဒီနေ့ကျွန်တော်တို့ဘာမစ်ကိတ်ဖွဲ့သားတွေကဟိုတယ်ချိန်ခင်းလုံးမှာဆိုတော့ဒါပေါ့နော်ပျော်ပျော်ဝါးနဲ့စားလဲစားကြရမယ်တော်လဲတော့ကြမယ်ပေါ့နော်မိမိရေကိုရေဒီနေ့ဘာရေစားမှာပြောပြလိုက်ပါဦးကိုရီးယားတာကင်လေးရေပက်ခေါက်ဆဲလေးရေပေါ့နော်ပက်ခေါက်ဆဲလေးကတော့မပါဘူးဖြစ်တယ်ချောင်းဦးလေးဒီပတိုင်းကလုံးဝစားရအောင်ပိုက်အားရပါရပဲနော်လုံးဝတို့မြင်းနဲ့ကိုကျင်းနဲ့ကိုစားခြင်းညာအဲ့တော့ကျွန်တော်ကဒါပက်ခေါက်ဆဲလေးစားမယ်ပေါ့နော်ကျွန်တော်ဒီနေ့ကဒါစတေကရှင်လုံးမှာဆိုတော့ဒါမှမဟုတ်အတောက်လေးကမပါအောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒါအတောက်တက်ဆိုရင်ကျွန်တော်ကဝါဟစင်းကြီးရဲ့ကျွန်တော်ဒါဒီဘက်ကသဘာဝဆန်ရဲ့ရဲ့ဒီဘက်ကဒါဆိုကျူးလက်ကျွန်တော်ခါယူလာခဲ့ပါရဲ့အဲ့တော့စင်မြင်တောက်ဖို့တက်ဆိုရင်ကျွန်တော်နေရက်တည်းရွေးနေကြမလို့ပေါ့နော်ဘယ်နေရာရောက်စင်မြင်ပါလဲအဲ့တော့ကျွန်တော်ကဒါစားဖို့ပြင်ဆင်လိုက်ပါဦးမယ်ဒါလေးကစင်မြင်ဆိုကျူးလေးပါဒီနေ့ညီမလေးကတော့အတောက်တော့မပါဘူးအစာတိတ်တန်ပါအဲ့တော့ကျွန်တော်ရင်းနှီးအသားလေးกินပါမယ်ဗျာဒါကျွန်တော်กินမဲ့အသားလေးပါအသားတော့ရရတဲ့ခါနှစ်ပြီးသားရပါတော့ဟင်းကြီးပဲချက်ပြနေတော့ပြင်းပါဆိုလို့ကျွန်တော်မောင်နှမတစ်ယောက်ကအိုးတွေချပြီးကားခွက်လေးနဲ့ဖြောပြပေးထားတာလေးကိုလည်းတီးခတ်ပြီးကြည့်ပေးပါဦးနော် Hi Okay ဝက်ဦးဆောင်ရဲ့ပြီးတော့ကြက်သားရဲ့ဘာမှခုတ်တာလည်းပါနေတယ်အမဲသားလည်းပါတယ်အကင်းနေလည်းရပြီးခောက်ဆွဲလည်းရပြီဆိုတော့ကျွန်တော်ကင်မရာမန်နဲ့ညီမလေးကတိတ်မပြောရှာပါဘူးစင်မြင့်ကိုတော့မြမတဘာဝဆန်ရက်နဲ့ဆိုဂျူတွေကဆိုရင်ပေးရှန်ဟန်နီ great lemon and honey original flavor စာလေးယူလာခဲ့ပါတယ်ခင်ဗျဒီဝါဟောစင်မြင့်ကကြတော့ကိုရီးယားနည်းပညာတိုင်းဓာတ်ရုပ်ကင်းစွာပေါင်းခံထုတ်တာဖြစ်တဲ့ကြောင့်ဒါမှတောက်လို့လည်းကောင်းတယ်ပြတောက်ပြီးရဲ့ချိန်ကြရင်တော့ခေါင်းမကိုက်ဘူးပေါ့နော်အဲ့တော့စပယ်ရှယ်တောက်လို့ရတယ်ဒီနေ့ကကျွန်တော်တို့ကပေးရှန်ဟန်နီလေးယူလို့ဖြစ်ပါမယ်ပါတယ်ဒါကျွန်တော်ရဲ့ညီမလေးကတော့ဒီနေ့ဆပ်ပိုင်လေးပဲတောက်တယ်ပေါ့နော်ဒါကလေးဆိုတော့အဲဆောက်ပါလေးချီးယားဝင်ရတယ်ဝင်ရတယ်ဟင်းနော်ပြီးရှာအဝေးမဆိုးဘူးနော်လုံးဝကောင်းတယ်တော်တော်လေးဝင်တာစူးကြတယ်ဒါဒီလိုဖလီပါလေးပါရခါကြောင့်မင်းကြီးတွေတောင်းအောင်ပို့ပြီးကြိုက်တာပါနော်ဗာအနယ်လေးဖုံးပွေးလေးနဲ့ချွတ်ချိုးလေးနဲ့ဆိုမှတင်းညာမယ် original ကတော့ကျွန်တော်ကဒါယောက်ျားလေးညာတော့မတောက်ကြရပါဘူးနော်လောကခပ်ပြင်းပြင်းနဲ့ညီမဆန်းဆန်းရောက်ရှိအဲတောက်ရှိနေစတော့ဗာဒါတောက်ကြရပါကျွန်တော်တို့ကိုရီးယားပက်ခေါက်ဆိုလဲစားမယ်ဒီဘက်ကအသားကင်တယ်စားပါဦးကြောက်မိမိရောဒါဒီစားရသမီးစားမလေးကတော့ပက်ခေါက်ဆိုလေးပဲဖြစ်ပါတယ်သုံးဆောင်ကြပါဦးကြပါဦးကျွန်တော်အခုထပ်ပြီးတော့တောက်မလေးရတော့ great lemon and honey ဆိုတဲ့ flavor လေးဖြစ်ပါတယ်တော့ echo တွဲပါဆက်ပါနော်အာပြီးတော့ကျွန်တော်ဒါမြှုပ်တက်လာပြီဆိုရင်ဖွင့်ချလိုက်ပါနော်အာဒီစင်ကြီးရဲ့စိုးကျူလေးတောက်ရည်လားကိုကိုလမ်းဆောင်ရတော့ပိုခံလာရယ်ဒီစင်မြင့်ဆိုကျူလေးကကြတော့အရေးသွေးမှာနံပါတ်1ပို့တောက်ပြည့်ချိန်တော်မှာဒါခေါမကပ်ပဲနဲ့တော်တော်လေးတောက်အောင်မိုက်ကြပါနော်ရှယ်ပဲဆိုကျူလေးကကြတော့ကိုရီးယားစာနဲ့ပို့ပြီးလိုက်ကြပါနော်ဒီစင်မြင့်ဆိုကျူလေးကအပ်တီထောက်ခံချက်လည်းရရှိပြီးသားဆိုတော့လေစိတ်ချလက်ချလည်းတောက်လို့ရတယ်ကျွန်တော်ကတော့ဘယ်နေရာသွားသွားဘယ်နေရာရောက်ရောက်စင်မြင့်လေးနဲ့အမြဲတောက်ဖြစ်တယ်ကွာနက်ကပ်ပြီးမြတ်ကြိုက်တယ်ဆိုရင်တော့ original flavor လေးကိုရွေးချက်တင်ပါတယ်။အနာတောက်လို့ရရလား။ခင်ချာနာ
ခြေအတွက်စစ်မြင်းနဲ့စစ်ခင်လိုက်တယ်စစ်မြင်းရဲ့မြမတဘာဝဆန်ရဲ့လွဲ့ဖြစ်ပါရဲ့အော်တော့ဈေးနှုန်းလဲတက်တာဖြစ်ရကြအောင်ကိုကတကယ်လို့မလို့အခုလိုမျိုးစစ်ခင်ထွက်တာပဲဖြစ်ဖြစ်ခီးသွားပဲဖြစ်ဖြစ်ဒါကိုယ်တိုင်ချင်းတူတူချေးတာပဲဖြစ်ဖြစ်ဘတ်ဂျက်ကိုက်ပြီးတော့လဲဒါကျွန်တော်တို့တတ်သုံးလို့ရပါတော့ဆိုတော့မတောက်ချင်းတော့နော်အဲ့ဒါရှုံးတဲ့လူတောက်ချင်းကြိုက်တယ်သူတူပြရတော့ပါရမယ်ဒါမဲ့ surprise ပဲ surprise ပဲတောက်နံပါတ်7စလိုက်ဒီလိုညာလဲသွားမယ်ဆက်တော့ lady firstရိတ်မှာလာပါနားပါမုံလုံးရေပေါ်ရေးစားကြဘယ်လိုပြီးပါရင်တော့အာနာစိတ်ဆိုးတတ်ဘူးမဟုတ်လားလာလာလာလူရင်းလူရင်းအမားရေလုံးပြီးဝမ်းလာကြတယ်တောင်နေနေတော့တော့လိုက်တောင်းလေးငါတိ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 ု့များငငယ်လို့ငါရောဝင်လဲစီကနေနာငယ်နာငယ်နင်လူကျင်နေဆိုရင်ကိုယူသွားပြီအတွက်လူကျင်နေဆိုတာလေဒီမှာမရှိရကရှင်နေရှိရှိများပြောကြာရရင်တကယ်လာတယ်တော့မာလူတွေတညာလေဟဲ့ဘာလို့ဘာလို့ What the fuck bro ရှင်းနေအများကြီးရှိတယ်သူမရှိတာတော့အစားအသောက်ဝယ်စားပြတယ်ရှင်းမရဘူးရှင်းပါတယ်ဘယ်ပါ Okay ပါပါခါလာခါချင်ရယ်ဘာတန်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 အရှိရဲ့နော်ဘာတန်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 ဘာအဲ့လိုဘာတန်တန်တန်ဟာကျွန်တော်တို့ရေသွားကူးမယ် Let's go Cheers အဲ့ဒါမိမိရဲ့ရေကန်လေးပြီးသွားနေရေသွားဆူအောင်မယ်အခုလိုຢာသေးဘူးလေနော်လမ်းဆောင်ရပါပဲအဲ့ဒါဆိုဂျူလေးပေါ့နော်အဲ့ဒါကျွန်တော်ဒါဆက်ပြီးရေကူးလိုက်ပါဦးမယ်โอเคဝင်ကောင်းတယ်အရာတာကောင်းတယ်အနံ့ကောင်းတယ်လုံးဝစစ်မြင်းဖန်ဖြစ်သွားပြီဗျာဒီနေ့အတွက် feeling လေးနဲ့ပြောပြပြပါဒီနေ့ feeling အရန်ပြောအရန်ပြောပါလေဒီလိုရာဇီဥပုံနဲ့စစ်မြင်းရဲ့ဆိုဂျူလေးကအရန်လိုက်ဖက်ပါတယ်အရန်လည်းမိုက်ပါတယ်အေးအေးလေးပေါ့နော်ကျွန်တော်ရဲ့ဒီနေ့ staycation လေးကတော့ Warhorse စစ်မြင်းလေးကိုတောက်ရင်းနဲ့ပျော်ရွှင်စရာခိုက်တက်လေးဖန်တီးခဲ့ရမှာဖြစ်ပါတယ်။အဲ့တော့ဒီ Warhorse စစ်မြင်းလေးကဆိုရင်ကျွန်တော်ခုတက်သွားတဲ့မြန်မာတဘာဝဆန်ရက်ကောဒီဘက်က original flavor soju လေးကဟောဒါနည်းနည်းလေးပြင်းတဲ့ဘက်တော့တွားတယ်။ကိုကတကယ်လို့ခက်ပြော့ပြော့အရသာလေးနဲ့နည်းမှုမှုလေးမှကြိုက်တယ်ဆိုရင်တော့ flavor ပါရဲ့ soju လေးတက်ဖို့ကျွန်တော် recommend ပေးပါတယ်။ဒီစစ်မြင်းလေးကဆိုရင်ကျွန်တော်က budget လေးကြိုက်တဲ့ပြုံမှာတောက်လို့တော်တော်လေး fine တယ်။အဲ့ဒီပြုံမှာဒါတောက်ပြည့်ချိန်ကြရင်လည်းခေါင်းလုံးကကတ်ချင်းမရှိဘဲနဲ့တော်တော်မိုက်တယ်ပေါ့နော်။ပြီးတိတ်ဆောင်ရလဲလူရွယ်ကူရယ်နော်။အဲ့အဲ့တခုလေးရှိရအောင်။တကယ်လို့ပေါ့နော်ဒီစစ်မြင်းကိုဝယ်ယူခြင်းနဲ့ဆိုရင်ကျွန်တော်ဒါအမျိုးမျိုးနဲ့နေမှာရှိရဲ့ဈေးဆိုင်စတိုးဆိုင်လက်ကွာဆိုင်တွေအပြင်ဈေးဝယ်ဆန္ဒရေးမှာဒါဝယ်ယူရရှိနိုင်ပါတယ်။အဲ့တော့ကျွန်တော်ရဲ့ video ကိုကျွန်တော်ဒီမှာပတ်စုံသားလိုက်ပါအောင်မယ်။နောက်လည်းကျွန်တော် vlog video နဲ့ပြန်လာမယ်ဆိုတော့ဆက်ဆောင်ကြည့်ပေးပါအောင်။အဲ့တော့နှုတ်ဆက်ကြအောင်နော်။တတား